ဆက်ကြောတာဆန္ဒပြចောင်းသားတူကိုជីစံအစ်စ်နဲ့ပြစ်ခတ်ခဲ့တဲ့အရေးရရှိရဲ့လောက်ရက်ကိုရှုံချဆန္ဒပြဖို့အော်တိုဘားလ2ရက်နေ့ကဟောင်ကောင်ရုံးဝန်ထမ်းတွေနဲ့ចောင်းသားចောင်းသူတွေစုဝေးခဲ့ကြပါတယ်တရုတ်ပြည်သူသမ္မတနိုင်ငံတည်ထောင်ခြင်း290ပြည့်အောက်တိုဘာလ10ရက်နေ့ကဟောင်ကောင်မှာဖြစ်ပေါ်ခဲ့တဲ့တရုတ်အစိုးရစန့်ကျင်ဆန္ဒပြမှုတွေအတွင်းအသက်18နှစ်အရွယ်ចောင်းသားတဦးជីစံထိမှန်ခဲ့ကတရုတ်ပြည်မှာကြီးထန်တရားခံလွှဲပြောင်းပေးရေးဥပဒေကြမ်းကိုကန့်ကွက်မှုကနေစလိုက်တဲ့လေးလစာဒီမိုကရေစီတောင်းဆိုဆန္ဒပြမှုတွေအတွင်းပထမဆုံးအကြိမ်ဆန္ဒပြသမားတဦးជីစံအစ်စ်နဲ့ပြစ်ခတ်ခံရတာဖြစ်ပါတယ်ရဲရဲရဲအဲဒီလောက်ရကိုရှုံချဖို့ချက်တာဂါဒန်မှာရုံးသမားတွေစုဝေးခဲ့ကြပြီးပြစ်ခတ်ခံရတဲ့ចောင်းသားရဲ့အတန်းပေါ်တွေအပါအဝင်ចောင်းသားចောင်းသူတွေဟာအဲ့ဒီចောင်းသားတက်တဲ့ចောင်းရှိမှာစူဝေးကျွေးကြော်မှုတွေလုပ်ခဲ့ကြပါတယ်ရဲတပ်ဖွဲ့ဘက်ကတော့ဆန္ဒပြသူတွေဘက်ကတိုက်ခိုက်တာကိုခံရတဲ့အတွက်ရဲတူးကចောင်းသားရဲ့ပခုံးကိုပြစ်လိုက်တာဖြစ်ကြောင်းအဲ့ဒီရဲဟာသူ့ရဲ့အသက်အန္တရာယ်ကိုစိုးရိမ်လို့ဖြစ်ကြောင်းခုခံကာကွယ်ပြောခဲ့ပါတယ်ဒါပေမဲ့မီဒီယာတွေမှာတော့ចောင်းသားရဲ့ရင်မှတ်ကိုမှန်ခဲ့တာလို့ဖော်ပြနေကြပြီးအဲ့ဒီရဲကတနက်ကိုဆွဲထုတ်ကရုံးရင်ဆန်ခတ်ဖြစ်တဲ့နေရာကိုပြေးလာတာလို့ဆန္ဒပြအုပ်စုတွေကပြောနေပါတယ်ဒီပြည်စင်ကိုစစ်ဆေးသွားမယ်လို့ဟောင်ကောင်ရဲချုပ်စတီဖင်လိုကကတိပေးထားပါတယ်